အချင်းတောင်အတွင်းရှိအဘိုးအိုအမှန်တကယ်တည်ဆုံးသွားပြီဖြစ်ကြောင်းအတည်ပြုပြီးနောက်အဆောင်များကအလောင်းထဲရန်အတွက်ဂုံနီအိတ်တအိတ်ကိုပစ်ချပေးခဲ့ပြီးထိုခိုင်မာမှာအချင်းသားအက်ဒမန်ဒီစွန့်ချရမည့်အကြံတစ်ခုကိုရရှိခဲ့ပြီးအဆောက်ကအကူအညီတောင်းရန်အပေါ်သို့တက်သွားစဉ်အက်ဒမန်ဒီအဘိုးအို၏အလောင်းကိုသူ၏ဆဲလ်ထဲမှာဝှေ့ထားလိုက်ပြီးသူကိုယ်တိုင်ဂုံနီအိတ်ထဲသို့ဝင်ရောက်ပုံအောင်နေခဲ့ပြီးအဆောက်နှစ်ဦးပြန်ရောက်လာပြီးအိတ်ကိုအပြင်သို့တဲထုတ်သွားကြသည်ထောင်အရာရှိချုပ်ကစစ်ဆေးရန်ရောက်ရှိလာတော့လေအိတ်ထဲတွင်အဘိုးအိုအစာအက်ဒမန်ရှိနေသည်ကိုမသိရှိခဲ့ပြီးအရာရှိချုပ်သည်အက်ဒမန်၏ဆဲလ်ထဲသို့ဆင်းကြည့်သည့်အခါမှာလူချင်းလဲလွယ်ခံလိုက်ရမှန်သိရှိသွားခဲ့တော့လေအချိန်နှောင်းသွားခဲ့ပြီဖြစ်သည်အပြင်ဘက်ရှိအဆောက်နှစ်ဦးသည်ဂုံနီအိတ်ကိုပင်လယ်ထဲသို့ပစ်ချလိုက်ကြသည်အက်ဒမန်ဒီပင်လယ်ရေအောက်တွင်အိတ်ကိုခက်ခဲသွားရင်ဖျက်တောက်ပြီးလွတ်မြောက်အောင်ရုံထွက်နိုင်ခဲ့သည်အဘိုးကိုပေးခဲ့သည့်မျောလင့်ချက်နှင့်မိမိ၏ပြင်းပြသည့်စိတ်ဓာတ်ကြောင့်9ရက်နှင့်9ညတိုင်ရေကူးခဲ့ပြီးနောက်ကမ်းခြေသို့အသက်ဘေးမှအတီးတီလေးလွတ်မြောက်ကရောက်ရှိခဲ့သည်သူသည်အဝတ်စားတစ်များလဲလှယ်ကနေရက်သို့ပြန်လာခဲ့တော့လေရင်နာစရာသတင်းဆိုးများသာကြုံတွေ့ခဲ့ရသည်အဖခင်ဖြစ်သူလွန်ခဲ့သည့်10နှစ်ခန့်လင်ပင်ဖန်ဆီးခံရသည့်တံကိုမခံနိုင်ပဲကွယ်လွန်သွားခဲ့သည်ဇနီးဖြစ်သူအခြားသူဦးနှင့်လက်ထပ်သွားခဲ့ပြီးဖြစ်သည်အရာအလုံးဆုံးရှုံးသွားပြီဖြစ်ကြောင်းသိလိုက်သည့်အက်ဒမန်သည်အလွန်အမင်းစိတ်ပြတ်အားငယ်သွားခဲ့တော့လေသူ့ကိုကူညီခဲ့သည့်အဘိုးအို၏နောက်ဆုံးဆန္ဒကိုဖြည့်ဆည်းပေးရန်ဆုံးဖြတ်လိုက်သည်သူသည်လေတစင်းငါပြီး3လတိုင်ခရီးနှင်ခဲ့ရာအဘိုးကိုပြောပြခဲ့သည့်ကျွန်းသို့ရောက်ရှိခဲ့သည်ကျွန်းပေါ်တွင်3ရက်တိုင်ရှာဖွေပြီးနောက်လိုရံနမွန်တစ်ခုကိုဖွင့်နိုင်ခဲ့သည်တွင်းနယ်ကြီးတစ်ခုအောက်တွင်တောက်ပသည့်ယတနာတိုက်ကြီးကိုတွေ့ရှိသွားခဲ့သည်ထိုယတနာများသည်တစ်ကမ္ဘာလုံးကိုလွှမ်းမိုးနိုင်လောက်အောင်ပင်များပြားလာသည်အက်ဒမန်သည်အဘိုးအို၏အမတန်ကိုစက္ကန့်ကဖုံးကြီးတစ်ပါးထက်လာခဲ့သည်သူသည်ထိုယတနာများကိုတရားမျှတမှုအတွက်သာသုံးစွဲမိဟုကတိတစပြုကာအဘိုးအိုကိုဂုဏ်ပြုရန်အားဖြင့်ကမ္ဘာအကြီးဆုံးဖျားเจ้าကြီးကိုတီတာကိုးကွယ်ရင်းဇလန်းပြီးဆုံးသွားခဲ့သည်